Namo Nanda Bhagavato Arahato Dhamma Sambuddhassa. Namo Nanda Bhagavato Arahato Dhamma Sambuddhassa. Namo Nanda Bhagavato Arahato Dhamma Sambuddhassa. Kirigane 2010 ခုနှစ်ဖေဖော်ဝါရီလ16ရက်အင်္ဂါနေ့ဒီကနေ့အနန္တရပစ္စည်းနဲ့ပတ်သက်ပြီးတော့ဒါလေးလာကြရအောင်ပေါ့အဲဒီအနန္တရပစ္စည်းအကြောင်းဒီရှင်းမပြမိပေါ့ဒါတရားတော်ပူဇော်သောအနေအချင်းအနန္တရပစ္စည်းရဲ့ပါဠိတော်များကိုတစ်ခေါက်လောက်ညီညာညာနဲ့ယူကြတာပေါ့နော်အနန္တရပစ္စယောတိသကုဝိညာဏဓာတုသမယုတ္တကာသဓမ္မာမနောဓာတုယကန္တာမယုတ္တကာနိသဓမ္မာနံအနန္တရမစ္စေနာမစ္စေယောမနောဓာတုသန္တာမယုတ္တကာသဓမ္မာမနောဝိညာဏဓာတုယကန္တာမယုတ္တကာနိသဓမ္မာနံအနန္တရမစ္စေနာမစ္စေယောသောနာဝိညာဏဓာတုကန္တာမယုတ္တကာသဓမ္မာနောဓာတုယကန္တာမယုတ္တကာနိသဓမ္မာနံအနန္တရမစ္စေနာမစ္စေယောမနောဓာတုကန္တာမယုတ္တကာသဓမ္မာမနောဝိညာဏဓာတုယကန္တာမယုတ္တကာနိသဓမ္မာနံအနန္တရမစ္စေနာမစ္စေယောကာနာဝိညာဏဓာတုကန္တာမယုတ္တကာသဓမ္မာမနောဓာတုယကန္တာမယုတ္တကာနိသဓမ္မာနံအနန္တရမစ္စေနာမစ္စေယောမနောဓာတုကန္တာမယုတ္တကာသဓမ္မာမနောဝိညာဏဓာတုယကန္တာမယုတ္တကာနိသဓမ္မာနံအနန္တရမစ္စေနာမစ္စေယောစေဝဝိညာဏဓာတုကန္တာမယုတ္တကာသဓမ္မာမနောဓာတုယကန္တာမယုတ္တကာနိသဓမ္မာနံအနန္တရာမစ္စေနာမစ္စေယောမနောဓာတုကန္တာမယုတ္တကာသဓမ္မာမနောဝိညာဏဓာတုယကန္တာမယုတ္တကာနိသဓမ္မာနံအနန္တရာမစ္စေနာမစ္စေယောကာယဝိညာဏဓာတုကန္တာမယုတ္တကာသဓမ္မာနောဓာတုယကန္တာမယုတ္တကာနိသဓမ္မာနံအနန္တရာမစ္စေနာမစ္စေယောမနောဓာတုကန္တာမယုတ္တကာသဓမ္မာမနောဝိညာဏဓာတုယကန္တာမယုတ္တကာနိသဓမ္မာနံအနန္တရာမစ္စေနာမစ္စေယောပုရိမာကုသလဓမ္မာမစ္စေမာနံမစ္စေမာနံကုသလနံဓမ္မာနံအနန္တရာမစ္စေနာမစ္စေယောပုရိမာကုသလဓမ္မာမစ္စေမာနံအာမြာကရာနံဓမ္မာနံအနန္တရာမစ္စေနာမစ္စေယောပုရိမာဟုသလဓမ္မာ
Mizimanam Mizimanam Agudalanam Dhammanam Anandara Mizena Mizeyo Burima Burima Agudala Dhamma Mizimanam Mizimanam Anyagadanam Dhammanam Anandara Mizena Mizeyo Burima Burima Anyagadadhamma Mizimanam Mizimanam Anyagadadhamma Dhammanam Anandara Mizena Mizeyo Burima Burima Anyagadadhamma Mizimanam Mizimanam Gudalanam Dhammanam Anandara Mizena Mizeyo Burima Burima Anyagadadhamma Mizimanam Mizimanam Gudalanam Dhammanam Anandara Mizena Mizeyo Yilang Yilang Dhammanam Anandara Yirama Umezani Sena Zidani Karama Dini Dhamma Didang Nidang Dhammanam Anandara Mizena Mizeyo Da Anandara Mizeyo Bali တော်တွေပေါ့။ယူဖတ်တဲ့အခါမှာလိုက်ပြီးတော့အာယုံပြုနိုင်အောင်ဆိုဒီမှာအ내အသေးပဲအကြမ်းဖြင့်ပေါ့လေ။လေ့လာလို့ရအောင်ဒီမှာစာရွက်တွေပေးထားတာရှိပါတယ်။အဲ့တော့သက္ခုအနန္တရပစ္စယောတိအနန္တရပစ္စည်းဟူတွေကအနန္တရပစ္စည်းဆိုတာဘာလဲဆိုတော့ဒါတွေ့အတိတ်ပဲအကြမ်းဖြင့်သွားကြတာပေါ့နော်သက္ခုဝိညာဏဓာတုမြင်သိစိတ်သက္ခုဝိညာဏဓာတ်တိ၎င်းတန်တမယုတ်တကာထိုသက္ခုဝိညာဏဓာတ်နှင့်ရှင်ကုန်သောဓမ္မာစစေတရိခုနပါတုဒီ၎င်းမနောဓာတုယာစတံပတိဆိုင်ဟုဆိုသောမနောဓာတ်အား၎င်းတန်တမယုတ်တကာနံထိုမနောဓာတ်နှင့်ရှင်ကုန်သောဓမ္မာနိစစေတရိတရားဆေပါတို့အား၎င်းအနန္တရာပစ္စေနအခြားမဲ့အနန္တရာပစ္စယတတ္တိဖြင့်တနည်းအားဖြင့်ပြီးမယ်ဆိုရင်အနန္တရာပစ္စေနစัจ java စัจ java ရေမေနတ်ရွာလာခြင်းသည်သာကြီးယရဏအားမင်းအဖြစ်အဘိဓိခံခြင်းငါကျေစုပြုတကဲ့သို့အခြားမရှိ30တိအနန္တရာပစ္စယတတ္တိဖြင့်ပစ္စယောဥပကာရကောကျေစုပြုတတ်သည်ဟောသည်ဖြစ်၏ဒါတော့သေစိတ်ပေါ့စိတ်ကောစေတသိက်ကောဒါနောက်မှရှင်းပြပါမယ်နောက်တစ်ချက်ကမနောဓာတုသာတံပရိဆိုင်ဟုဆိုသောမနောဓာတ်ဒီ၎င်းတန်တံယုတ်တကာဒုမနောဓာတ်နှင့်ရှင်ကုန်သောဓမ္မာစစေတရိတရားတို့ဒီ၎င်းမနောဝိညာဏဓာတုယာစတန်တိရဏဟုဆိုသောမနောဝိညာဏဓာတ်အား၎င်းတန်တံယုတ်တကာနံထိုမနောဝိညာဏဓာတ်နှင့်ရှင်ကုန်သောဓမ္မာနိစစေတရိတရားတို့အား၎င်းအနန္တရာပစ္စေနအခြားမဲ့အနန္တရာပစ္စယတတ္တိဖြင့်ပစ္စယောဥပကာရကောကျေစုပြုတတ်သည်ဟောသည်ဖြစ်၏အဲ့တော့ဒီနှစ်ချက်ရထားလို့ရှိရင်ဉာဏ်တဲ့သောတာဝိညာဏဓာတုကာဏဝိညာဏဓာတုစေဝဝိညာဏဓာတုကာယဝိညာဏဓာတုဘာမှမထူတော့ပါဘူးအဲ့ဒါမှာစက္ခုနေရာမှာမြင်သိစိတ်နေရာမှာကြာတိစိတ်ဟုတ်တယ်မလားနော်သောတာဝိညာဏကြာတိစိတ်ပေါ့ကာဏဝိညာဏဓာတုကြတော့နန္တိစိတ်ပေါ့စေဝိညာဏဓာတုကြတော့လျက်တိစိတ်ပေါ့ကာယဝိညာဏဓာတုကြတော့ထိတိစိတ်ပေါ့ဒါလေးထည့်ပြီးရုံပါပဲနော်ကြာနဲ့မနောဓာတုကြတော့အတူတူပေါ့နော်ဒါလည်းလေးလာထားတဲ့ခါမှာပါဠိတော်ယူပတ်တဲ့ဆယ်တဲ့အခါမှာကြံဖြင်းအားဖြင့်လိုက်ပြီးတော့အာယုံယူလို့ရတာပေါ့နောက်တစ်ခါပုရိမာကုသလရမဆိုတဲ့နေရာမှာကုသိုလ်ကနေပြီးတော့ကုသိုလ်ကိုကျေစုပြုတာကုသိုလ်ကနေပြီးအပြာကတကျေစုပြုတာအာကုသိုလ်ကျေစုပြုတာအာကုသိုလ်ကနေအပြာကတကျေစုပြုတာ
အပြာကရနဲ့အပြာကရကိုကျေစုပြုတာအပြာကရနဲ့ကုသိုလ်ကိုအပြာကရအကုသိုလ်ကို9ချက်ရှိပါတယ်အဲ့ဒါလေဒီတစ်ချက်လောက်ရထားလို့ရှိရင်ကြာနာလည်းအတူတူပါပဲနော်ဆက်လက်ပြီးတော့နည်းနည်းလေးအိမ်ပြုလိုက်တာပေါ့ဘူရိမာရှိရင်နာဖြစ်ကုန်သောကုသလာရမကုသိုလ်တရားတို့သည်ပစ္စည်းမာနံနောက်နဲ့ဖြစ်ကုန်သောကုသလာနံဓမ္မနံကုသိုလ်တရားတို့အားအနန္တရပစ္စယေနအနန္တရပစ္စယတတိဖြင့်ပစ္စယောဥပကာရကောကျေစုပြုတတ်သည်ဟောသည်ဖြစ်၏အဲ့ဒါမြင်တဲ့အတိုင်းပါပဲဒီလိုယူလို့ရယုံနဲ့ဘာမှတဘောပေါက်အောင်မဟုတ်ပါဘူးနော်အစင်တဲ့ရတာပေါ့လေနော်ဂျာနဲ့ကုသိုလ်နဲ့ဗျာကရာဆိုတဲ့နေရာမှာဒီကုသလာဓမ္မဆိုတဲ့နေရာအစာဒီမှာဗျာကရာဓမ္မအဗျာကရာတရားတို့ဒီပေါ့နော်ဒါပြောင်းလိုက်ယုံနည်းနည်းလေးပါပဲနာဘာမခက်ပါဘူးအာကုသိုလ်နေရာကြတော့အာကုသိုလ်တရားတို့ဒီပေါ့သဘောပေါက်ပါလေနော်ဒါသိစိတ်မသွားတော့ပါဘူးခုနသဘောလေးနမူနာလေးတစ်ခုရထားပြီးသားဆိုတော့ကျန်ရတယ်လွယ်ပြီးသားဖြစ်မှာပဲကဲနောက်ဆုံးအပိုက်ကြတော့ယေတံအကျဉ်ရှိရ၌ဖြစ်ကုန်သောဓမ္မနာစိတ်စေတသိက်တရားတို့ဤအနန္တရာချမဲ့၌ဖြစ်ကုန်သောယေရမချင်းနောက်နဲ့ဖြစ်ကုန်သောစိတ်တာစေတသိက်ကာရမစိတ်စေတသိက်တရားတို့ဤဥပ္ပဇာနိဖြစ်ကုန်၏ဒီရမထိုးရှိ၌ဖြစ်ကုန်သောစိတ်စေတသိက်တရားတို့သည်ဒေတံဓမ္မနာထိုးနောက်၌ဖြစ်ကုန်သောစိတ်စေတသိက်တရားတို့အားအနန္တရာပစ္စေနအနန္တရာပစ္စယတတိဖြင့်ပစ္စယောဥပကာရကောကျေစုပြုတတ်သည်ဟောသည်ဖြစ်၏ဒါကအနန္တရာပစ္စည်းနဲ့ပတ်သက်တာဒါမနန္တရာပစ္စည်းကြတာဘာထူးလဲဆိုတော့နည်းနဲ့မဆိုးစလောက်လေးပါနော်တဘောတဘာအတိတ်ပဲကတော့သူလိုပါပဲဓမ္မဘာမနန္တရာပစ္စယောတိတမနန္တရာပစ္စည်းဟူဒီကစကုဉာဏဓာတုအဘောအပူဇံတိုင်းပဲအလုံးစုံသူနော်အလုံးစုံသူနောက်ဆုံးနေရာမှာအနန္တရာပစ္စေနဆိုတဲ့တနည်းဆိုတဲ့နေရာမှာစေကြရိမင်းဤအရိညဝါဒီတောထွက်တော်မူ၍ရဟန်းပြုခြင်းသည်ဒါကြီးယရဏအမင်းအဖြစ်ကိုရစေခြင်းကကျေစုပြုတကဲ့သို့ကောင်းစွာချမဲ့အခြားမရှိသမနန္တရာပစ္စယတတိဖြင့်ပစ္စယောဥပကာရကောကျေစုပြုတတ်သည်ဟောသည်ဖြစ်အဲ့ဒါလေးနည်းနည်းလေးပဲထူပါတယ်နော်အနဲ့ပေးတာလေသဘောတဘာဝအတူတူပါပဲဒါကတော့အနန္တရပစ္စည်းရဲ့အကြံဖြင့်အတိတ်ပဲပေါ့အဲ့တော့သူ့ရဲ့သဘောသွားကြတာပေါ့ခုသဘောသွားတဲ့ခါကျတော့တဲ့ဘာနဲ့သိရမလဲဆိုတော့ဒီပဋ္ဌာန်းဆိုတာကအဘိဓမ္မာအခြေခံဆိုတာရှိရပါတယ်နာအဘိဓမ္မာအခြေခံရှိရပါတယ်အဘိဓမ္မာအခြေခံဆိုတာဒီမှာဝိသီဆိုတာအမှန်ရေးကြည့်ပါတယ်ဒါမှမဟုတ်ခုနဆောက်ရပေးထားတာရှိပါတယ်နော်ဝိသီအဲ့ဒါနဲ့နှိုင်းရှင်ပြီးတော့ကြည့်လိုက်တဲ့ခါကျရင်ဒါဘိုးသဘောပေါက်သွားမှာပါနာအဘိဓမ္မာတင်တဲ့တက်ဘူးတဲ့ပုဂ္ဂိုလ်များဆိုတော့ဒါပြောလိုက်တဲ့ကြိုင်တဲ့ကလေးကောင်းအောင်သိသွားမှာပါနာအဘိဓမ္မာအခြေခံမရှိတဲ့ပုဂ္ဂိုလ်များမှာလည်းပဲဒါသဘောပေါက်နိုင်အောင်ဒါလိုရင်းပေါ့ဒီနော်အရေးပါတဲ့ဝိသီကိုဒီမှာထုတ်ပြီးတော့ဒါကဏ္ဍတာရှိပါတယ်ဝိသီဆိုတာကဒီမှာစိတ်ရဖြစ်စဉ်ကိုပြောပြတာပေါ့နာစိတ်ရဖြစ်စဉ်ဒါစိတ်အကြောင်းကလေ့လာတာတဲ့အမှန်အရေးကြီးပါတယ်နာစိတ်ရဖြစ်ပုံလေးဒါစိတ်တနိယာမခေါ်တာပေါ့စိတ်ရဲ့တဘာဝစိတ်ရဲ့ဓမ္မတာဟာဒီလိုခုံးကြော်ပြီးတော့ဖြစ်ခြင်းနဲ့ဖြစ်လို့မဖြစ်ပါဘူးသူ့လမ်းကြောင်းနဲ့သူပဲတော့ဘယ်လုံးပြည့်ဘယ်လုံးပဲစိတ်ဆိုတာသူအစင်းတိုင်းဒီလိုလာတာသူစိတ်တနိယာမခေါ်ပါတယ်
Niyama Teyasra Libachi, Libali, Seta Niyamado, Kama Niyamado, Udu Niyamado, Dhamma Niyama, Ilushibale. Udu Niyama Sasanaji, the Sound Moya, Nuyari, Moya, the Tuyari Nedu, Yam Mira Dwara. Da Udu Niyama, no. Roma low below a bit to one to the Bawa, we change and then we are why below Nagara, Moranger, Mua Mave, Biro sounds Ninja Mave, Sadi Jumodi, to Yari to Young Lady Chinida, to the Bawa, the Udu Niyama Kovale. Biro Pizza Niyama Sarashidi. Na Biza Niyama, Biza Sasanaji. Go side you like a music, so ya they are the Talaba, the ESC board. The ESC go side you like a Kama Sanaji. See, Belly. Now about Pilam, they have been they are kind of they are the Pilamawe. Da Biza Niyama. Side there, see Arjoswa, Louis, the Bendy, the Pilarabo, they be a Bendy, the Pimamo. Haram Biza Niyama, Soradi, Mna Sanje Valley. Pero Kama Niyama, Sorashidi. Now Kama Niyama. Maybe you get a can Arjoswa. Kane Ajoswa, Jubida, Nakamani Yamado, Damani Yamado, Nadamani Yama, Sujabazo, Payajin Uromyaji, Tarakubiome, so Molina, the Ayapit Yodom, Letching Agalama, Arama, to Jaja, in a look at Haramla, Damani Yama. We are Payaye a euro, the Quince at the Bomu Pilates Raga, the Payap Chitanoma, young Lila, the Bawa, the Damani Yama. Now, Louis Ayos Rabale. This is said Haramal Haram. Paya you have a Quince, now Quince. The busy about a Euro Jarada, Chase, no, Tilo Shiba, the Dama Niyama. Timaretuni Seta Niyama, Kubio Yanadiga, Seta Niyama, say a pissing. I say a pissing at the Mamina the Pensa Dwara Witty, da Champion of this Jamade. Pensa Dwara Witty. Pensa Rangaba, Dwara Sara, Bauba. Pensa Dwara Sara, Yesi Nana, Yakubo, Na, Yesiba, Naba, Nakamba, Yaba, Guba, Da Pensa Koraraba, Na, sit the Pia Tana. Yesi Nana Yakushi them Arabo, Pensa Dwara Witty. Mina Kama Jara Kama Nayada Kama Sadawara Kama Tidia Kama say a piece in Belupitale Srada. Say was out in Managambale. Now, Dibi Bada Dana Madari, Tuyamamo. Era the chet Senajizamba, now Pensa Dwara Witty Mali. I own who Miada Kama say a people were below Anitashi the Lesra. Dema Atoga or Dema. Yida the Lobo, no, that. To ye Biezonga, Tisraga, Adida Boy. No, Adida, Nasraga, Puinga Sarana. Da Sraga, Puingo Bisida. Pensasra, Pensadra Wizan. Sasra Maseku Winian, the Gedonia, the Ascena Badella, which is the Seku Winimbo. The get Adana Badella, which is in Bab, Toda Winimbo, no, Jadi say body. Anana Badella Lucien, Kana Winyambo, Ayada ne Badella Lucien, Sewa Winyambo,
အသွေးထိနဲ့ပတ်သက်လာလို့ရှင်ကာယဝိညာဉ်စိတ်အဲ့ဒါထည့်ပြီးပေါ့ဒီမှာစက္ခုဝိညာဉ်အဲ့ဒါပြီးတဲ့အခါကျတော့တံပရိတန်ဆိုတာတံပရိဆိုင်နော်တံပရိဆိုင်ဒါသူ့နာမည်အရင်မှတ်ထားလိုက်နာမသဘောနောက်မှလာမယ်တီဆိုတာကတန်တိရဏစိတ်ဝုဆိုတာကဝုထောဆိုတာဘာမှမနောဆိုတာဝိဇ္ဇံပါပဲပြီးတော့ဇဆိုတာကဘာဇောပေါ့ဇောခုနှစ်ကြိမ်ပေါ့နော်ဇောခုနှစ်ကြိမ်အများဆုံးဇောခုနှစ်ကြိမ်ဖြစ်တာပေါ့နော်အများဆုံးပဲအဲဇောနောက်မှာဘာလာမလဲဆိုတော့တရားယုံဆိုတာတရားယုံကနှစ်ကြိမ်တော့တစ်ကြိမ်ပဲတော့မှမဖြစ်ဘူးဖြစ်နေနှစ်ကြိမ်မှမဖြစ်လုံးဝမဖြစ်ဘူးတရားယုံနှစ်ကြိမ်ဖြစ်မယ်အဲနောက်ကြတော့ဘဝင်စိတ်ဖြစ်မယ်ဒါစိတ်ရဖြစ်ပုံပေါ့နောက်ခုကြားနေရလားဒီစိတ်တွေဖြစ်နေတာနောက်ခုပြောတာကြားတယ်မလားအဲကြားတယ်ဆိုတာဒီမှာစိတ်ရဖြစ်စဉ်ကလေအတိဒဘဝင်ဆိုတာဘဝင်စိတ်ဆိုတာကဘာအာယုပြုတယ်လဲဆိုတော့ဟိုးအတိတ်တုန်းကအတိတ်ဘဝတုန်းကဒီကံမနဂရိသမိတ်ပေါ့အဲအာယုပြုနေတာတကယ်လို့များအစင်းတစ်ခုခုဖြစ်ပေါ်လာတဲ့အခါမှာစင်းတစ်ခုကဘွားကနေပေါ်လာပြီဆိုရင်တော့ဒီမှာအတိတ်ကိုအာယုပြုနေတဲ့ဒီဘဝင်စိတ်ကဘာဖြစ်လာမလဲဆိုတာနဆိုတာဘဝင်ကစရဏဆိုတာလှုပ်လာတာတဘောကလေအဲစိတ်ကဖြစ်လာတာဟာဘာများပါလေဒီတဘောပေါ့လေဘဝင်ကလှုပ်လာတယ်ဒါဆိုတာဘဝင်ကိုပြစေတာအရင်တုန်းကအာယုပြုထားတဲ့အာယုကိုဖြတ်ပြီးတော့ဘဝင်ဥပ္ပစေတာဆိုတာဘဝင်ကိုဖြတ်တာပေါ့အတိတ်တုန်းကအာယုပြုထားတဲ့အာယုကိုဖြတ်ချလိုက်တာပေါ့ဘာကြောင့်လဲဆိုတော့အာယုအတိတ်ကိုသူယူရတော့မှာကိုဒါကြောင့်အဲ့ဒီဘဝင်ဥပ္ပစေတာစိတ်လည်းဖြစ်ပြီးတော့သူလည်းဖြစ်တည်ပြတ်ပဲစိတ်ဆိုတာလည်းဖြစ်တည်ပြတ်ပဲသစိတ်တယ်မဟုတ်ဒီမှာနောက်စဉ်းစားကြည့်သစိတ်ပဲအတိဒဘဝင်စိတ်ဖြစ်တည်ပြတ်နောက်ဘဝကစရဏစိတ်ဖြစ်လာတာပေါ့ဘဝကစရဏစိတ်ဖြစ်တည်ပြတ်ဒါဘဝဥပ္ပစေတာစိတ်ဖြစ်လာတယ်အဲ့ဒီဘဝဥပ္ပစေစိတ်လည်းဖြစ်ပြီးတော့ပြက်ကောပင်စဒွါရဝိဇ္ဇံစိတ်ဆိုတော့ပေါ်လာတယ်ပင်စဒွါရဝိဇ္ဇံဆိုတာပင်စဒွါရဆိုတာဒီမျက်စိနာလျာကိုဒွါရ၅ပါးမှာပေါ်လာတဲ့အစင်တို့အတန်တို့အနံ့တို့အရသာတို့အတွေ့အထိအဲ့ဒီအာယုန်တွေကိုအာဝိဇ္ဇနဆိုတာဆင်ញင်တာပေါ့ဆင်ញင်တာအခုကတကယ်လို့များရူပါယုံအစင်ပေါ်လာလို့ရှိရင်အဲရူပါဆိုတဲ့အစင်ကိုဆင်ញင်ဖို့အတွက်ပင်စတော်ဝိဇ္ဇံစေဆိုတာဖြစ်လာတာနော်အဲ့ဒါဆင်ញင်တာပေါ့ဆင်ញင်ပြီးတော့မှဒါသူမြင်လိုက်တာပေါ့စက္ခုဝိညာဉ်အစင်ကိုမြင်လိုက်တာအစင်ကိုမြင်ပြီးတဲ့နောက်မှာဒီစိတ်ကလည်းဖြစ်ပြီးတော့ပြက်စက္ခုဝိညာဉ်စိတ်ဘာလာမလဲတံပရိဆိုင်အာယုကိုခံယူတဲ့စိတ်အာယုကိုခံလင်းတဲ့စိတ်အာယုကိုကြိုးစိုးနေတဲ့စိတ်ပေါ့အဲ့ဒီ line ကြိုးစိုးအခါလို့ပေါ့နော်ဒီအာယုကိုကြိုးစိုးအခါမှုစိတ်ဒီတံပရိဆိုင်စိတ်ဆိုတာဖြစ်လာတယ်အဲစိတ်လည်းဖြစ်လည်းပြက်ကောဘာလာတန်တိရဏစိတ်အဲ့ဒီအာယုကိုစုံစမ်းတာအာယုကိုစုံစမ်းတဲ့စိတ်တတ်နော်စိတ်ဆိုသူ့ကိစ္စနဲ့သူဆောင်ရွက်နေတာနော်မတူစိတ်နဲ့စိတ်အာယုစုံစမ်းတဲ့စိတ်စုံစမ်းပြီးတဲ့နောက်စိတ်ကလည်းဖြစ်ပြီးတော့ပြက်ကောဝုတ်ထောလာတာဝုတ်ထောဆိုတာဒီမှာမနောဒရာဝိဇ္ဇံပါပဲဆုံးဖြတ်တာနော်အဲ့ဒီအာယုကိုဆုံးဖြတ်ချက်ချတာဆုံးဖြတ်ချက်လည်းချကောဘာလာမလဲဇောလာမှာပဲအဲ့တော့ဆုံးဖြတ်တဲ့အခါမှာတကယ်လို့မြအဲ့ဒီအာယုပေါ်မှာตายမှုတွေဖြစ်နေမယ်ဆိုလို့ရှင်ဒီဇောဘာဇောနေမလဲအာဟုတဇောဖြစ်မှာပဲအဲ့တော့မလားလောဘဇောဖြစ်မှာပေါ့လောဘအဲ့မှာလောဘဇောခုနှစ်ကျင်ဖြစ်မှာနော်အဲ့ဇောတွေအကျိုးပေးမှာ
မြင်ရတဲ့အာယုံမကောင်းတဲ့အာယုံဖြစ်ပြီးတော့မနဲ့တက်ဘူးဆိုလို့ရှိရင်စိတ်ထဲမှာမကြည်မသာဖြစ်နေမယ်စိတ်ဆိုးနေမယ်ဆိုလို့ရှိရင်ဘာဖြစ်လာမလဲဒေါသဇောဖြစ်မှာပဲဒေါသဇောဖြစ်မှာပဲအာယုံပေါ်လာတာအဲ့ဒီပေါ်လေအတိညာလည်းမပါဘူးအဲ့ဒါမောဟလည်းမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်မောဇောလည်းဖြစ်နေတာပါပဲတကယ်အာယုံဟာတကယ်လို့များဘုရားယဟန္တာကိုယ်ကြည်ညိုတဲ့ပုဂ္ဂိုလ်ညာဖြစ်နေမယ်ဆိုလို့ရှိရင်ဒီဇောပါနေမလဲမဟာကုသိုလ်ဇောဖြစ်မှာပဲဒါကုသိုလ်ဇောဖြစ်နေမှာပဲအမှန်တကယ်ဝင်ပါလေနော်တကယ်လို့များယဟန္တာတပါးနေပြီးတော့ဘုရားကိုဖူးလိုက်ရတယ်ဆိုရင်တော့ဒါယဟန္တာနာမှာဒီဇောပါဇောနေမလဲဒါကိရိယာဇောဖြစ်သွားမှာပဲမဟာကိရိယာဇောဒါရောက်ဇောဆိုတာအမျိုးမျိုးဖြစ်နေကုသိုလ်လည်းဖြစ်နိုင်တယ်အကုသိုလ်လည်းဖြစ်နိုင်တယ်နော်အပြာကရာလည်းဖြစ်နိုင်တယ်အဲဇောခုနှစ်ကြိမ်လည်းဖြစ်ကောဘာလာမလဲတရားယုံဆိုတဲ့အာယုံပြန်ပြီးတော့စမြုံပြန်တာပေါ့နောက်မပြန်ပြီးတော့ဒါနှလုံးသွင်းတာပေါ့လေစမြုံပြန်တဲ့သဘောပါတရားယုံနှစ်ကြိမ်ဖြစ်မယ်နှစ်ကြိမ်ဖြစ်ပြီးတဲ့နောက်မှာဘဝင်ကျသွားတာပေါ့ဒါစိတ်ရဖြစ်စဉ်နော်အဲ့တော့ဒီမှာဆိုယိုလေးအကျဉ်းချုပ်ရေးထားတာရှိပါတယ်အတိဒဘဝင်တခြင်းအလွန်တွင်ဘဝင်ကစရဏဘဝင်ကိုပိစိတပင်စသရဝိဇံစက္ကုဝိညာဉ်တကယ်လို့ရူပါယုံဆိုရင်ပေါ့လေစက္ကုဝိညာဉ်တာမရိစံတာနိရဏဝုထောဇောခုနှစ်ကြိမ်တရားယုံနှစ်ကြိမ်ဖြစ်ပြီး၍ထို့နောက်ဘဝင်ဖြစ်ထက်တဲ့များဖြစ်ဒါသူရဲ့ဒီဒါလေးကကြက်ထားတော့ပိုကောင်းတော့ပေါ့သိရတာပေါ့စိတ်ရဖြစ်စဉ်နေနော်အင်မနာအရေးကြီးပါတယ်ဥပဒနာတရားအာထုတဲ့အခါမှာအင်မနာအရေးကြီးပါတယ်ဒီတတရာဒိဋ္ဌိဩဇိတာဒိဋ္ဌိတက္ကရာဒိဋ္ဌိမဖြစ်အောင်လေဒါကိုလေ့လာထားဒါသဘောပေါက်လို့ကတော့ဘယ်တော့မှဒိဋ္ဌိမဖြစ်တော့ပါဘူးနော်အဲ့ဒီချက်ကအင်မနာအရေးကြီးပါတယ်အဲ့ဒီမှာစိတ်ဆိုတာကဥပတိပင်ပဲဥပဆိုတာကဖြစ်လာတာထီဆိုတာခဏတည်နေတာပင်ဆိုတာပြက်တာဖြစ်တည်ပြက်လေနာမြန်မာလိုကတော့ဖြစ်တည်ပြက်ပေါ့ပါဠိကတော့ဒါပါဠိပြက်ပေါ့ဥပတိပင်လို့ခေါ်ပါတယ်ဥပတိပင်ပဲခေါ်ဖြစ်တည်ပြက်ပဲပြောသူတက်တန်းဒါလေးပဲရှိပါတယ်စိတ်ရတက်တန်းဆိုတာလေဖြစ်တည်ပြက်ပဲတာမန်သိနေကြတာဘယ်လိုသိကြတယ်လဲဆိုတော့ငါစိတ်ကငကိုယ်တိုင်းပါပဲမပြောင်းပါဘူးပြောကြတယ်မလားမွေးလာကြရဒီစိတ်ပဲထင်နေကြတာအမှန်ကတော့ဘယ်ဟုတ်မလဲဟုတ်ပါမလားဟုတ်ဘူးနော်မွေးလာကြရခုချင်းဒီစိတ်ပဲစိတ်မပြောင်းမှဆိုတော့ဟုတ်ကူမဟုတ်ပါဘူးမပြောင်းမနေပါမလားလောဘစိတ်ဖြစ်လေဒေါသစိတ်ဖြစ်လေသူမှမတူတာကြီးလောဘနဲ့ဒေါသပြိုင်လို့ဖြစ်လို့ရပါမလားဘယ်ဖြစ်မလဲတစ်စိတ်ဖြစ်တစ်စိတ်ကပြက်ပြရတာပဲနော်ဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ဘယ်လောက်ထိတည်တယ်လဲဆိုတော့ဒီမျက်စိသမိတ်ရက်တစ်ပြက်အတွင်းမှာတဲ့စိတ်တွေကဘယ်နှကြိမ်လောက်ဖြစ်တယ်ဆိုတော့ဒီမှာဂရိတသိန်းဖြစ်ပြီးတော့ချုပ်တယ်နော်မျက်စိသမိတ်အတော်တွင်းမှာလေစိတ်ကဒီမှာဂရိတသိန်းထိဖြစ်ပြီးတော့ပြတ်ပါလေဒါတော့ဖရာအရာပေါ့နော်ဖရာအရာတာမန်ပုဂ္ဂိုလ်တော့မမြင်နိုင်ပါဘူးတို့ဘယ်လိုမြင်တယ်စဉ်းစားကြည့်မြင်လဲတဲ့ပြည့်နဲ့ဒေါသကိုချက်ချင်းထွက်တာပဲအဲ့ဒါမြင်ချင်းဒေါသထွက်တယ်ဆိုတာစဉ်းစားကြည့်ပြောတော့မြင်တဲ့ဘုရားမြင်တယ်လေစက္ကုဝိညာဉ်ကမြင်တာဒေါသထွက်တာဘုရားထွက်တယ်လေဇောမဒေါသဇောအဝေးကြီးပါဟုတ်တော့မလားစိတ်ကမြန်လုံးအကြီးတော့လေမြင်ဒေါသဖြစ်တာတို့မြင်ချင်းစိတ်ကလူကျင်တာလောဘဖြစ်တာပေါ့လေမြင်ကြည်ညိုတာစသည်ဖြင့်ဒါပြောနေတာပြောရတာပေါ့တို့သိတဲ့အတိုင်းသာလို့ပြောရတာကိုနော်စိတ်ရဖြစ်စဉ်ကဒီမှာဒီတဝါရဓမ္မကပါဘူးနော်စိတ်ဝါရသုံးလေးဝါရဖြစ်မှပဲ
တိကျသိရတာပါနော်အဲ့လောက်ထိမသိတာတော့မှပဲဒီနေရာမှာသိထားဖို့ကဘာလဲဆိုတော့စိတ်ဆိုတာသူ့ရဲ့တက်တန်းကဖြစ်တည်ပြက်ပဲဒါပြောနေရတာမလားအသက်ဘယ်လောက်ရှိပြီလဲအသက်ဆိုတာဘာလဲဒီမှာစိတ်ကတက်ကဖြစ်တည်ပြက်ပဲရှိတာပဲအသက်50တရားဆိုတာကဒါတမှုတိတစ္ဆာအနေနဲ့ပြောကြတာပဲနော်အမှန်တက်တန်းကတို့တက်တန်းကဘယ်လောက်ရှိလဲဖြစ်တည်ပြက်ပါလေဒါခဏိကမရဏလေအမြဲတမ်းသေးနေတာနော်အမြဲတမ်းသေးနေတာအဲ့တော့ဒီစိတ်ရဲ့ဖြစ်စဉ်ကိုစဉ်းစားကြည့်ပါဖြစ်ပြီးတော့သူကပြက်တာပဲအနန္တရပစ္စည်းဆိုတဲ့နေရာမှာရှေးစိတ်ကမပြက်ဘူးဆိုရင်နောက်စိတ်ဖြစ်ပါမလားလုံးဝမဖြစ်ဘူးနော်ရှေးစိတ်ကပြက်မှနောက်စိတ်ကဖြစ်တာနော်အဲ့တော့တစ်စိတ်ကဖြစ်ပြီးပြက်ပြီးမှပဲနောက်တစ်စိတ်ကဖြစ်တာဒါကြောင့်ဘာလဲဥပမာပေးထားလဲဆိုတော့အနန္တရပစ္စည်းဆိုတဲ့နေရာမှာစัจ java ရိမေဟာတဲ့ချိန်တန်တော့နဲ့ရောလာတာပေါ့ဒါနဲ့ရောလာတဲ့ခါမှာတာကြီးရဏဘာဖြစ်လာမလဲမင်းဖြစ်လာမှာပဲဒီမှာစัจ java ရိမေကခမဲတော်ကရှိနေသေးမယ်ဆိုရင်တော့ဘယင်ဖြစ်ဖို့ရပါမလားမရဘူးခွင့်ရမရှိပါဘူးအဲ့တော့ဘယင်ကနဲ့ရောစံပေးရမယ်နဲ့ရောစံပေးမှသားကဘယင်တက်ဖြစ်မှာထိုးနေ၎င်းပဲဒီမှာသက္ကဝိညာဉ်ဖြစ်ပြီးတော့ချုပ်ပြီးမှပဲတာမတိဆိုင်ဆိုတာလာတာတာမတိဆိုင်ချုပ်ပြီးမှတာနိရဏအလာမှာတာနိရဏချုပ်ပြီးမှဝုထောအလာမှာဝုထောချုပ်ပြီးမှဇောအလာမှာဇောရမှာဒီမှာခုနှစ်ကြိမ်ပြိုင်လို့မဖြစ်ပါဘူးပရမဇောဖြစ်ပြီးမှဒုတိယဇောနောက်မှာဖြစ်တာနော်တတိယဒုတိယဇောချုပ်ပြီးမှတတိယဇောအလာမှာဒီလိုပေါ့ရှိစီကချုပ်ပြီးရတာပေါ့နော်စိတ်ရဖြစ်ပုံနဲ့လေသိအရေးပါဒါအဲ့ဒါကိုကောင်းကောင်းလေးသဘောပေါက်ထားစေခြင်းနဲ့သဘောပေါက်လို့ကတော့ဝိပဿနာတရားပွားများအားထုတ်တဲ့အခါမှာလေတရားဝိပဿနာတရားနဲ့ပတ်သက်ပြီးတော့တရားနာတဲ့အခါမှာသိပြီးတော့ကျေးဇူးများတာသိပြီးတော့တောင်းမှုရှိတယ်။နော်ပြောစရာလည်းအများကြီးပေါ့နော်အများကြီးပါပဲ။အဲ့တော့ဒီတို့ရဲ့သဘောတရားကိုမသွားခင်ခုနပေးထားတဲ့အ내အဓိပ္ပာယ်လေးနည်းနည်းကြည့်ရအောင်နှိုင်းရှင်ပြီးတော့ပေါ့လေအလုံးတော်ရဂရမများဒီပဋ္ဌာန်းပါဠိတော်ကိုယုပတ္တရစေတဲ့အခါမှာလာပြီးတော့အာယုံပြုနိုင်အောင်ပေါ့နော်အဲ့တော့သက္ကဝိညာဏဓာတုအချက်ကြည့်လိုက်တာပေါ့သက္ကဝိညာဏဓာတုဆိုတာကသက္ကဝိညာဉ်စိတ်ပါပဲအဲ့ဒီသက္ကဝိညာဉ်စိတ်ဖြစ်တဲ့အချိန်မှာတဲ့စိတ်ဆိုတာသူကြီးတက်တယ်ဖြစ်လို့မရပါဘူးကြာနဲ့စေတသိက်တွေလည်းရောပြီးတော့ဖြစ်တတ်ပါတယ်ဖြစ်ရပါတယ်နော်ဒါကြောင့်သက္ကဝိညာဏဓာတုမြင်သည့်စိတ်သက္ကဝိညာဏဓာတ်ဒီ၎င်းဒါစိတ်ကိုပြောတာနော်ဒါနမျိုးတကားထိုသက္ကဝိညာဉ်ဓာတ်နဲ့ရှင်ကုန်သောဓမ္မစစေတသိက်9ပါးတို့ဒီ၎င်းဒါသူနဲ့ရှင်တဲ့စိတ်9ပါးရှိပါတယ်ဒါအကြောင်းတရားပေါ့နော်သူအကြောင်းတရားပေါ့မနောဓာတုယာစတံပတိဆိုင်ဟုဆိုသောမနောဓာအား၎င်းပြည့်တယ်မလားစက်ဝင်မယ်တံပတိဆိုင်လာတယ်မလားနော်တံပတိဆိုင်တံပတိဆိုင်ကလည်းပဲတဲ့မှာသူကြီးတဲ့မဖြစ်ပါဘူးစေတသိက်သူနဲ့ရှင်မောရှင်မဲ့စေတသိက်တွေရှိပါတယ်ဒါကြောင့်ဒါနမျိုးတကာနံထိုမနောဓာတ်နဲ့ရှင်ကုန်သောမနောဓာတ်ဆိုတာဒီမှာတံပတိဆိုင်ကိုပြောပါတယ်နော်ပင်စရဝိဇ္ဇာနဲ့တံပတိဆိုင်နှစ်ပါးမနောဓာတ်ကိုခေါ်ပါတယ်ဒါကြောင့်ထိုမနောဓာတ်နဲ့ရှင်ကုန်သောဓမ္မနိစ္စစေတသိက်တရား10ပါးတို့အား၎င်းအနန္တရပစ္စေနအခြားမဲ့အနန္တရပစ္စယတတ္တိဖြင့်ပစ္စယဥပကာရကောကျေစုပြုတတ်သည်ဟောသည်ဖြစ်၏အဲ့တော့သက္ခုဝိညာဉ်နဲ့သူနဲ့ရှင်မောရှင်မဲ့ဖြစ်တဲ့တရားကဒါအကြောင်းတရားနောက်အကြောင်းတရားအဲ့ဒီစိတ်ကဖြစ်ပြီးတော့ပြတ်တဲ့နောက်မှာဘာလာမလဲ
Tamari sign say net, to nation, Shimoshimiki, the Yaga Pola Rabo. Ta you patrasera come era the Ayum Puba. Era diniama, Badiamle, Saisra. She say a macho divi now say a beroma pew to Lamashibao. A China Kama Sinaji the Tatara deity, Osida deity, but they be the Chela Lila Jarabo. Now they are bound up on your out of the Kama Diga deity Benebu, they are out of the Ramana, not deity go Benebu. A bang a jazz or a bajone. Diga deity Jambe. Na diga deity Jambe. Taya de Abona Bomia out of the Hama Aria Chitwara Bogu Bagu Bedale, deity go bera, na deity go bera. Taya deity go da Buan in the Madiki, a dear in it da Bene Ambo, da Gulila. Tima Seku Winnie Tamri Sadi Pimoli, a Seku Winnie Saba. Ta Winnie Sabe. Donation motion may fit the Abalesra with an abari, dinya bari. Najane, Sidresa, Sidana, Uzone, Sidri the Shibari. Erocana, Liva Yabadi. Seguin se Minti se Chidakama. Donation motion may fit the ya with an abare with an Ekana Yamabe. Dinya Baradwe, Baradweja, Dinya Kana Yamabe. Jana Sidriga, the Masidana Uzon the Sidriga, Dinkarekana. The second you say Gonaga, Winjanekana, Kana Benamakana Liva Yara, Danamekana Liva Chitabo. Nanamekana Liva. Kodema Paramata Dizane, Gileto, Namekana de Aliva Yani. Era who Miazo Abiabedutina, Na Mina, the boy the boa. Ngam in Hogela, Maubao, Namashibao. No Namashibao in Yamali. Momu in Hogela, Maubao, Seku when you say Paramata dea, Nandea, Amina. Peter no. Tam Yesi the Mina Hogela, Yesiga Bemule, Yesisra, a Jawa Taubani that were Bambu Kuni Peter the Boba. Yesi the Lumam in a Mao. Biora and I'm Yesi. Miara, among Missy and Miabao. No, no one to Lila Tadalogo. The Nania Liva, Levedma, Yodeago, Mima, Mayabuzo into them, of Chenembao. Taya Yodeas are Balekuna, Segubara, Chia, Messi Gili, now Messi G. Messi Gis are Yodeave. Arama Yodeave. Niare Ayo Rubayum Arabale, Tula Yodeave. Yodia Bacanaro, Rubecana, Ramala, Rubecana. A Rubecana, so the Yodias and Messi Gia Levale to Lepsi di Biabe. No, to Lepsi di Biabe, Uba Tibeme. Near the Ayuma Bale, to Lepsi di Biabe, Yodia. Paula Kajara Baya Malesro, the Messi Gina Rubayonga, Bacanaro, Rubecana. Emia de Ayumboma go Kaune Makamusra, Kanzamusra, Lamabe. A Kanzamu about Kana Comle, with an Ekana. Order up you and Niveda, Mompu Monu, Sat Matana Bale, Dinya Kanda. Any Ayumine house, sees or title be they are about Tinkare Kanda. And of Nindi Sega, Winyane Kanda. At all. Ayo no ku miadai pari pinijane. Kananga babe mala, Kananga babe pita. No Kananga babe pita Sunaji. Kananga babe dabe. Tweetamala no. Tima Bogu Darwashila, lowAmishuda, Era Wu, Kong Dizijin or Minesra.
ngã miền nam mô tu gặp miền nam mô mong chu mong nhu gặp miền nam mô phá mà bốc cụ ta đồ đi mà lâu mà xí bảo không để bụng nan rồi mà xí bảo nó tất cả nguyên nhân rồi xí là mà xí bảo tất cả paramatha daya sếp bà ấy paramatha daya đi lại về sinh ra gì anh nhớ ra đi là rồi biết đi biết về nó biết đi biết nan daya rồi cả lấy biết đấy mình sẽ tham gia đó rồi mà cái đấy nó biết bị là chụp đấy ta nãy tất đàn rồi ta bảo về nãy tất đàn ha say tất đàn ha biết đi biết em nó liên nhầm vào đấy dục đấy tất đàn bao nhiêu đấy đấy say này con sao là quá giá đấy bộ nó dục cái biết ní đấy bộ nó say cái say con này gì biết mà dục ấy rồi mà chế biết à na yoga yoga na nan shin ji lo shin di nan taya yog taya de set 9ရက်ပုံညာနဲ့လို့သိရမယ်။အဲ့သူလည်းဖြစ်တည်ပြပဲ။ဒါဖြစ်ပြီးတော့ပြပဲအမှန်ကတော့တည်ဆိုတာမပြတ်ခင်သူတည်တဲ့သဘောပါပဲ။အမှန်လင်းမြန်ပါတယ်ဖြစ်ပြီးတော့ပြတ်တာကြီးပါပဲ။အဲ့တော့ဖြစ်လိုက်ပြတ်လိုက်ဆိုတော့ဖြစ်လိုက်တည်လိုက်ပါပဲ။မွေးလိုက်တည်လိုက်ပါပဲ။အဲ့ဒါသစ္စာဖွဲ့ဘာခေါ်မလဲဒုက္ခသစ္စာပေါ့ဒုက္ခသစ္စာပဲအခုဖြစ်လာတာဗာလဲဒုက္ခသစ္စာပဲပြတ်သွားတာဗာလဲဒုက္ခသစ္စာပဲဒုက္ခတရားကဖြစ်လိုက်ပြတ်လိုက်ပဲဖြစ်ဒုက္ခပြတ်ဒုက္ခဆိုတာလေဖြစ်ဒုက္ခပြတ်ဒုက္ခပဲပြောနေကြတာဒါကိုကိုင်းပြီးတော့ပြောတဲ့သဘောပါပဲနော်ဖြစ်ဒုက္ခပြတ်ဒုက္ခပါပဲအဲ့တော့မြင်ရတဲ့အခါမှာဒီခန္ဓာ၅ပါးမျှတာရှိပါတယ်ခုနရုပ်တရားကအခြေခံထောက်ပံ့အနေနဲ့ဖြစ်ပြီးတော့နာမ်တရားတွေကမြင်တာနာစက္ခုဝိညာဉ်ကမြင်တာပေါ့တိတိကျကျပြောမယ်ဆိုရင်နော်နာစက္ခုဝိညာဉ်ကမြင်တာအဲ့တော့တကယ်လို့များမြင်တိုင်းကြားတိုင်းနားတိုင်းရက်တိုင်းစားတိုင်းထိတိတိုင်းဒီခန္ဓာ၅ပါးမျှတာရှိပါတယ်ငါမဟုတ်သူမဟုတ်ပုဂ္ဂိုလ်တ attva မဟုတ်မိမယောက်ျားမဟုတ်ဘူးသိလို့ရှိရင်သက်ကာယဒိဋ္ဌိပဲပြီးတာဖြစ်ပါတယ်အသိနေပေါ့ဟုတ်တယ်မလားသက်ကာယဒိဋ္ဌိဆိုတာဘာပြောသလဲထင်ရှားရှိတဲ့တရားဆိုတာသက်ကာယလို့ခေါ်ပါတယ်နော်ထင်ရှားရှိတဲ့တရားဒါသက်ကာယပါဠိလိုတာသက်ကာယမြန်မာလိုကတော့ထင်ရှားရှိတဲ့တရားထင်ရှားရှိတဲ့တရားဘာလဲထင်ရှားရှိတာခန္ဓာ၅ပါးပေါ့ခန္ဓာ၅ပါးထင်ရှားရှိတဲ့တရားပါမြင်တဲ့အတိုင်းပါပဲထင်ရှားရှိတဲ့ခန္ဓာ၅ပါးကိုကိုကငါလို့ကိုကဆွဲလိုက်တဲ့ခါကျဘာဖြစ်သွားမလဲသက်ကာယဒိဋ္ဌိခေါ်တာပေါ့ဟောငါကမြင်တာငါကကြားတာစသည်ဖြင့်ပေါ့စင်စစ်ရှိတာကခန္ဓာ၅ပါးငါကဆွဲလိုက်တော့သက်ကာယဒိဋ္ဌိဖြစ်နေတာပေါ့အမြင်မှားတာပေါ့နော်သက်ကာယဒိဋ္ဌိခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့အမြင်မှားရှိတာကိုသက်ကာယဒိဋ္ဌိခေါ်ပါတယ်အဲ့တော့တို့ကပြီးဓမ္မလေးလာထားတဲ့ပဋ္ဌာန်းတရားကိုလေးလာထားတယ်စိတ်ရဲ့ဖြစ်စဉ်ကိုလေးလာထားတဲ့ခါကျတော့မြင်နေစရာဒီပရမတ္ထတရားတွေကဖြစ်ပြီးတော့ပြတ်တဲ့သဘောညှက်တာရှိပါတယ်ပုဂ္ဂိုလ်တ attva တွေမှာရှာမတွေ့ပါဘူးကောင်းကောင်းသိထားလို့ရှိရင်ဒီမှာသက်ကာယဒိဋ္ဌိကိုအတိအနေနဲ့တော့ပယ်ပြီးသားဖြစ်ပါတယ်ဒီလိုပဲတဆခေါင်းပါတဲ့ခေါင်းပါအောင်နေတဲ့နေအောင်ဒါပယ်ရတာပဲနော်ပြီးတော့ဒါသက်ကာယဒိဋ္ဌိပယ်ပုံပေါ့နော်သတ္တရဒိဋ္ဌိပယ်ပုံစဉ်းစားကြည့်တယ်သတ္တရဒိဋ္ဌိဆိုတာကစိုးစိုးပြောသလိုပေါ့ကိုယ်ခိုင်နေမြဲတယ်ပေါ့ငါငယ်ကလေးအခုချိန်นี้စိတ်ကိုမပြောင်းပါဘူးငကိုယ်တိုင်းပါပဲဆိုတာဒီစိတ်ထဲအမြဲတမ်းတည်ရှိတယ်ထင်နေတာပေါ့အမှန်ဒီလိုဟုတ်ကဲ့လားမဟုတ်ပါဘူးဒီမှာစက္ကဝိညာဉ်စိတ်ဆိုကြပါတယ်မှာဖြစ်ပြီးတော့ပြတ်တဲ့နောက်မှာတာမတိဆိုင်စိတ်ဆိုတာလာတာပါပဲနော်ဖြစ်ပြက်ပဲရှေ့စိတ်ဖြစ်ပြီးတော့ပြက်နောက်စိတ်ကထဖြစ်ပေါ်လေဒီလိုသွားနေတာကောက်ချက်ဒီလိုသွားနေတာအဲ့တော့အပြက်ကိုမြင်တဲ့ဖြင့်သတ္တရဒိဋ္ဌိခိုင်နေမြဲတယ်ဆိုတော့မပယ်နိုင်ဘူးလားပယ်နိုင်တယ်။ဒီစိတ်
စက်ကူရင်စိတ်ဆိုကြပါစို့ဒီစိတ်ဖြစ်ပြီးတော့ပြတ်တာပဲဖြစ်ပြီးတော့ပြတ်တယ်တော့မမြဲဘူးသိတဲ့အတွက်ကြောင့်တတ္တရာဒိဋ္ဌိပဲပြည်တာဖြစ်ပါတယ်ဒါတချို့များကြတော့ဒေါသထွက်တဲ့အခါမှာဟာတည်တာကောင်းတော့စိတ်ဆင်းရဲလိုက်တည်တာကောင်းတည်ရင်ပြတ်တာပါပဲတည်ရင်ပဲသွားပြတ်မလဲတည်ရတာပဲစိတ်တော့သုတိစိတ်လည်းပြည့်တော့ပြက်နောက်ကြပါလာမလဲပဋိသန္ဓေစိတ်ဆိုတော့လာအောင်ပါပဲပြက်ပါမလားမပြက်ပါဘူးနာယဟနာမှတာလေအဲ့တော့မှပြက်တာနာယဟနာဖယားယဟနာများပရိနိဗ္ဗာန်ပြုတဲ့နောက်မှာခန္ဓာ၅ပါးဆိုမလာတော့ပါဘူးပဋိသန္ဓေဆိုတော့မရှိတော့ပါဘူးဖယားယဟနာလွဲလို့ပေါ့ကြာတဲ့ပုဂ္ဂိုလ်များမှာဆိုရင်အဲ့တော့သုတိစိတ်လည်းဖြစ်ပြီးတဲ့နောက်မှာပဋိသန္ဓေစိတ်ဆိုတာလာမှာပဲအဲ့ဒါမပြတ်ဘူးဆိုတဲ့ဘောသိရတာပေါ့ဟုတ်တော့မလားအဲ့တော့ထပ်ပြီးတော့ဖြစ်တည်တယ်ဆိုတော့သိတဲ့အတွက်ကြောင့်ဥစ္စေတဒိဋ္ဌိဆိုတာပယ်နိုင်ပါလေဒီတော့အဖြစ်ကိုအပြတ်ကိုမြင်တဲ့ဖြင့်တတ္တရဒိဋ္ဌိပယ်နိုင်တယ်ပေါ့အပြတ်ကိုမြင်တဲ့ဖြင့်ဥစ္စေတဒိဋ္ဌိကိုပယ်နိုင်ပါလေဒါကြောင့်ဒီလိုစိတ်ရဖြစ်စဉ်ကိုလေ့လာသွားအဖြစ်သိသွားအဖြစ်သဘောပေါက်သွားအဖြစ်တက္ကရာဒိဋ္ဌိလည်းပယ်နိုင်တယ်တတ္တရဒိဋ္ဌိလည်းပယ်နိုင်တယ်ဥစ္စေတဒိဋ္ဌိလည်းပယ်နိုင်ပါလေနော်ဒါဒီဒိဋ္ဌိတွေပယ်နေအောင်ပဲဒီလိုတရားနာရတာပဲတရားအားထုတ်ရတာပဲဘာကြောင့်လဲသူကတစ်တရားခံမယ်လေအပယ်လေးပုံကြာရောက်စီနေဆိုတာဒီဒိဋ္ဌိကြောင့်ပါပဲနော်လူတွေလောဘဒေါသမောဟတွေဖြစ်နေကြဆိုတာဘာကြောင့်လဲဒီဒိဋ္ဌိတွေကြောင့်နော်ဒီဆွဲတွေကြောင့်ငါဆွဲတွေကြောင့်ငါကူရှိတော့ငါဟာငါဥစ္စာသမလာဘူးလားလာတာပဲအဲ့ဒါကြောင့်လည်းပဲဟောတော့မှလောဘဒေါသမောဟတွေဖြစ်လောဘဒေါသမောဟဖြစ်တဲ့အတိုင်းမကောင်းတဲ့ကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်တွေလို့မကောင်းတဲ့ကာနဲ့ပြုလို့အာထုတ်တဲ့အတိုင်းမကောင်းတဲ့အကျိုးတရားတွေခံစားရတော့ပေါ့ခုဘဝကိုနောင်ဘဝပါအိမ်မနာကြောက်ဖို့အိမ်မနာကောင်းပါလေနိုင်မနာကြောက်ဖို့အိမ်မနာကောင်းပါလေဒီပြီးတာဖြစ်မှာခဏခဏလည်းကြောင်းလာပဲနော်မိမိရဲ့စပင်မိမိရဲ့ထိတ်ကိုမီးလောင်တာတော့မှပဲဒီမှာဘာလို့အောင်မီးလောင်တဲ့ခါမှာကမန်းကရန်ဒီမိကိုညင်းရတယ်လို့ပေါ့ဒါမဲ့ဒိဋ္ဌိကသူ့ထဲအပူကြောက်စရာကောင်းနေနော်ဒီမိမိရဲ့စပင်မိမိရဲ့ကောင်းကိုမီးလောင်တယ်ဆိုတာဒီဘဝတော့သိနေမှာပေါ့မသိလဲကြည်ကျဒုက္ခခံရမှာပေါ့ဒါတဘဝပေါ့ဒိဋ္ဌိကြတော့ဘဝပေါင်းမြောက်များစွာသူကဒုက္ခဖြစ်စေနိုင်တယ်ဘဝပေါင်းမြောက်များစွာမွေးလိုက်သေးလိုက်အတီးတွေထပ်နေအောင်လုပ်ပေးနိုင်တယ်ဒါကြောင့်ဒိဋ္ဌိကိုဒါအဓိကထားပြီးတော့ပယ်တတ်ရမှာပေါ့တော့ထိတ်ဦးမီးလောင်နေတာပို့ပြီးတော့အရေးကြီးပါတယ်ဘုရားတတိပေးထားတာအဲ့တော့မိစ္ဆာဒိဋ္ဌိတွေမဖြစ်ရအောင်ပေါ့နော်မဖြစ်ရအောင်ဒါတွေလေးလာထားအဲ့ဒီမှာတစ်ချက်လောက်နောက်ဆုံးပါလေသဘောလောက်သိရအောင်ပေါ့မရဏတာဏဝိထိဆိုတာတွေ့ရတယ်မလားမရဏတာဏဝိထိမရဏတာဏဝိထိမှာတေဂာနေဖြစ်ပေါ်လာတဲ့ဖြစ်စဉ်တွေပေါ့နော်ပွင့်ကားသရဏဘုံပိစရမသောရဝိဇံဇော၅ကြိမ်ဖြစ်တာအဲ့ကျဇော9ကြိမ်မဟုတ်တော့ဘူးနော်ရုပ်တရားတွေကလည်းအားနေလာပြီစိတ်တရားလည်းအားနေလာပြီအဲ့ဒါမှဇော၅ကြိမ်ပဲဖြစ်ပဲ၅ကြိမ်ဖြစ်ပြီးတော့တရားယုံနောက်မှာသုတိစိတ်ကြမှာပဲအဲ့တော့သုတိစိတ်လည်းကြာတော့ဘယ်သွားမလဲဒီပုဂ္ဂိုလ်ကပရိဒဏ်တွေဆက်ဖြစ်တာပဲနော်ပြီးကြတဲ့တပတ်ကလေပြီးကြတဲ့တပတ်ကဒီမာယာနာလာမတယောက်ကဒီမှာတရားလာဟောသွားတယ်လေ
အဲ့မှာနည်းနည်းလေးလာရသူပါပြောလဲဆိုတော့လူတွေတည်တဲ့ခါမှာတဲ့တည်ပြီးတဲ့နောက်မှာ49ရက်ကဘဲမှမသွားသေးပါဘူးတဲ့49ဘဲမှမသွားသေးပါဘူး49နောက်ပိုင်းကျမှကံအားရစွာတော်မွေးတာပေါ့အနေရရာသူတို့ရဲ့ယူဆလေဒါမှ49ဒီ50အလှပေးနေရတာအဲ့ဒီတည်တဲ့ပုံကိုတွေ့မားတယ်လို့မဟုတ်ပါဘူးဒီမှာမြင်တဲ့အတိုင်းပါပဲစုတစိတည်လဲတည်ကောချက်ချင်းပြိတ္တန်နေစိတ်ဆိုတာလာတာပါပဲ49ရက်စောင့်မှုလူတွေလားမလို့ပါ9ရက်လည်းမဟုတ်ပါဘူးနော်တချို့များ9ရက်ဆိုတာအရင်နီးနားမှာမရှိသေးတဲ့လာသေးတယ်မသိတဲ့ပုဂ္ဂိုလ်များလည်းအမှားတယ်လို့မဟုတ်ပါဘူးဒါတာရကတွေအများကြီးရှိပါတယ်ဒါတာရကအများကြီးရှိပါတယ်ကောင်းမှုကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ကဒီမှာချက်ချင်းနပ်ရောက်သွားတာပဲဘယ်9ရက်စောင့်အောင်ပဲ49ရက်စောင့်အောင်ပါလေချက်ချင်းရောက်သွားတာပါပဲကြားဘူးရမလားနာတန်ဃာတွေဘုန်းကြီးခဏတရားဟောနေတာပဲအဲ့တော့ဒီမှာလဲသုတစေလဲကြာကောဟိုမှာနတ်ပြည်နတ်လောကမှာတွားပြီးနတ်သမီးနတ်သားတွားဖြစ်တာအဲ့ဒါကြိုးကြတော့ဒီကနေတည်ပြီးတော့ငရဲပြည်မှာချိန်ငရဲသားတွားဖြစ်တာသူလည်းချက်ချင်းပါပဲနော်ချက်ချင်းပါပဲဒီတော့စဉ်းစားကြည့်လေစိတ်ရဲ့ဖြစ်စဉ်ကစူးရစိတ်မှမကြပဋိသန္ဓေစိတ်ကလာပါမလားမလာနိုင်ပါဘူးနော်ရှေ့စိတ်ကဖြစ်ပြီးတဲ့မှာနောက်မှာဖြစ်ပြီးတော့ပြက်ပြီးတဲ့နောက်မှာဂျာနဲ့စိတ်ကဖြစ်တာအဲ့တော့ဒီမှာလေးလာဆရာကအများကြီးပေါ့စိတ်ရဲ့ဖြစ်စဉ်ဆိုတာအများအားဖြစ်နေတာပဲပဋိသန္ဓေစိတ်ဖြစ်တဲ့နောက်မှာဘာလာအောင်မလဲဒီမှာဘဝင်ဖြစ်နေတာပဲနောက်မွေးလာတဲ့ခါကျပြန်တော့လေမြင်တဲ့စိတ်တို့ကြားတဲ့စိတ်တို့နားတဲ့စိတ်တို့စားတဲ့စိတ်တို့ထိထိတဲ့စိတ်တို့ကြံစီတဲ့စိတ်တွေအကာတောက်လျှောက်ဖြစ်နေတာပဲတခါတည်းကိုနားရခြင်းဆိုရှိပါမလားမရှိပါဘူးအဲ့ပြောတာတော့မှဘဝင်စိတ်ကဘာလုပ်သေးတယ်အိမ်မမေးသေးတာပဲအတိတ်တုန်းကအာယုံပြုတ်သေးတာပဲအဲ့တော့စိတ်ရအလောက်ကဒီလိုပဲသူလည်းဖြစ်ပြပဲနောက်ကိုဘယ်လောက်ပဲရှင်းနိုင်တော့အိမ်မောကြတယ်ဒီပါစေဘဝင်စိတ်ကတော့ဒီမှာမစိတ်တယ်မဟုတ်ဘူးနော်ဒါလည်းတည်ထားဘဝင်ဆိုသူလည်းဘဝင်ဖြစ်တည်ပြပဲနောက်ဖြစ်တည်ပြပဲတောက်လျှောက်အဲ့ဒါတဏ္ဍရာဆိုတာဒါပါပဲတဏ္ဍရာလေမွေးလိုက်တည်လိုက်ကိုတဏ္ဍရာပြောတာမဟုတ်ပါဘူးနော်ခန္ဓာတွေအရဏတွေတတိခါလက်ပတ်ပြီးတော့ဖြစ်နေတာတဏ္ဍရာလေနာပဲအဲ့ဒါမှခန္ဓာ၅ပါးဖြစ်လိုက်အရဏနာမ7ပါးဖြစ်လိုက်18ပါးဖြစ်လိုက်လဲနေတာပဲနေစဉ်နဲ့အများအဲ့ဒါမလားအဲ့တော့ဖြစ်ပြပဲနားဖြစ်ပြပဲအဲ့တော့ဒီနေရာမှာအရေးကြီးဆုံးကပါတယ်သိရမယ်ဆိုတော့စိတ်တစ်ခုဖြစ်တဲ့အခါမှာလေအတိတ်ဘဝတုန်းကအတိတ်ဘဝကောဒီပြစ္ဆုတ်ပံဘဝကောပြုခဲ့တဲ့များကုသိုလ်ကအကုသိုလ်ကံတွေကိုဒီစိတ်ကနေပြီးတော့တဲဆောင်သွားတာတဲဆောင်သွားတဲ့အခါမှာသူမသေးခင်ဒီစိတ်မပြတ်ခင်နောက်စိတ်ကိုလွှဲလိုက်တာနောက်စိတ်ကတောင်းယူသွားတာနောက်စိတ်ကလည်းလွှဲပြီးတော့ခုနပြုခဲ့တဲ့များကုသိုလ်ကအကုသိုလ်ကံတွေအကုန်လုံးတဲဆောင်ပြီးတော့သူမပြတ်ခင်နောက်စိတ်ဒါစိတ်တဘာဝလေအဲ့ဒါလွှဲပြီးတဲ့သဘောပေါ့နောက်ဆုံးဘဝကျတော့ဗာစိတ်တယ်စုတိစိတ်ပေါ့စုတိစိတ်လည်းကြာကောခုနဒီပိစုတ်ပံဘဝမပြုတ်ခဲ့တဲ့ကုသိုလ်အကုသိုလ်ကိုဟိုအရင်ဘဝပေါင်းမြောက်များပြုတ်ခဲ့တဲ့ကုသိုလ်အကုသိုလ်သူကနေပြီးတောင်းဝင်ယူပြီးတော့တည်ဆောင်လာခဲ့တာသူမသေးခင်ဘုရုကိုလွှဲလိုက်တယ်လေပဋိသန္ဓေစိတ်ကိုလွှဲချက်ဒီလိုပဲသွားနေတာတိုင်းမို့ကံရဲ့အကျိုးပေးဆိုတာလေကောင်းတာလို့လေဒါကောင်းတာပဲလို့မကောင်းတာလို့ဘာနဲ့တူတယ်လဲဆိုတော့ဒီလို CD ဒီတိတ်ခွေတွေကဆက်ခွေတွေတန်ဖန်တာလို့ပေါ့ပြုခဲ့တဲ့မြတ်ကုသိုလ်ကအကုသိုလ်ကအကုန်လုံးဖန်တာတာပဲညာကောင်းတာပြောသလားမကောင်းတာပြောသလားအတန်ကိုရုပ်ကအကုန်ဖန်တာတာတောက်လျှောက်ပဲအဲ့ဒါကိုယ့်ရဲ့ကိုယ်ပိုင်ပစ္စည်းအစစ်ပါပဲကျန်တဲ့ကိုယ်ပိုင်ဘာရှိဘာခုတော့ဘာမှမပါပါဘူး
Now, kuna Bama Mabao. Now, kuna Bama, kuna Kudu, and kuna Bama, Agudu, and kuna Bama. Ka Agudu and Bruma Lujamamo. Aramla Bruma Malujim. Ara Kudu Gamyamya Lude Bogua. A Kudu Gan, a Gua Jubi Mabe. Sudan Saram Lobao. Gua Sudan about Sudan Male. Doka Kenya, Choya, Nyanya, Chit, Liban. The Pan Tara. A Jana Bangada Kan Alios or a low Alios or Mimi Bugere, Kudu Kamu Alios or Taju Bimabe. Chujara Bayan de Lupiara, a Kauna Lua Danet, a Kauna Lua Nazra, Kauna Dusra, Kauna Lumida, Macauna Lumida. Tibuama Malumida Ramabe, a Tibua Lula she did. A China to a Jobi Mabe, Arab, Kua Mamianuda. Tajao, a Yijizo, the Kona Bame, the Kudogan and Yamya Logu, Yijirabo. No, say if she's in Sinajili or say dear in that Mabe. Kudu Zolebjin and Agudu Zolebjin. And a Kudu Zobji. The Libyan as Rashia, the Mabotodema, Botoza Manora with Zanze Aramla. Some shed as a belly. And a Mauda Sompia illusion, and a Mauda Mamana Sompia illusion, and a Zoa Agudu Zobjimabe. Namanganga. Sompia solution, and a Kudu Zobjimabe. Taya. Da Ibu Lure, not Tidin. The Ganga Judea, the Tibu Emanagambari, say Jauti Emanagambari. Now Titalushi, or Kosego Pubin Luyara. Now Macauya and a cow on board. Piers and Bianganabe, Duzrali, Loba Doda Duranshiyara. Ero Loba Doda Mon and Vedilu Scandwani or Baby Haramla. Kudu de Aloba de Adoda de Amon, Kudu de Anele, Yanu Yarabe, Dubo Muridabe, Aram, Dubo Muridabe, Era Kunabio Lobo, Mimi, Bugeremia, Kudu, Aguru and the Yakuno, the Sadi, there's some Dwara. No, Drum Biaki, now say to a Kelrebiro, Para the Boshi Bale. Era now so Sudise Jarada. Mabiake, Pridanse, Ruby like that. Era Kuna Bame deari, now Kuna Bame deari. Taya Jania, Kuna, the Kuma Bara Mobu, Ku Lila Yara Logo, no, we say Pisini or the say Pibito. Piabida Kamano, say Tabidas Rajam, Kodia Babi. Say to Amira to say the Piedalamo, Amira Piedalamo, to a Piedla, Arabina Daimavi, the Sabi the Sape, Udu Zapila, Agudu Zapila, Kiria Zapila. Now we bear Zapila. A Koli Labs of Nyai to Yamabe, now the Tanyat and the Bureau of the Pizomamo, now the Gani Pumano, the Lav Nebe, now Lila Tabido. Now Nija Jarale Tasemiro, Bubi the ball, Potre Baum, Lila Jarabon, Alonagaramamia, Mimino Lila Tadalo, the Mimina Kama, Jara Kama, Nana Kama, Sada Kama, Tidi de Kama, Janzi de Kama, Boguda was a Mashiba, the Yodia Nandaya Shiba, Turbi, Nandra Bisis, Nandia, that they could hold on a pine chipari, Nandaria Pipia. The Bomia Shiba is a deep. No, a cool now Bame, Udu de Ari, Nyamia, Wanya, Atobiro, no, Deepo Anime, the Metapo, Yao, Digi de Ari, Beneo, Jusa Atu Nijabazi.